ดูย้อนหลังอ๋อนายเซนดูตัวโยนสิโอเคแต่ผู้นำตัวบัตรอ่ะไม่ยินดีหรอมันนี่การอะไรตัวเองคนที่ว่าผมเป็นที่ใจหรอแบบที่สามคุณอาจจะตายแบบที่สี่ one two three go ที่ดูดาระนั่งรถมาที่ดูดามวยนี่ด้วยแหละอมัตยาဖြစ်အောင်လုပ်ရဲ့ဗောပြီးတော့ကျွန်တော်ဒီလိုမျိုးမနစ်ကလည်းပွဲလုပ်တယ်ဗောเนาะဒီနေ့လည်းအမတရာအဖြစ်ကျွန်တော်ဒီ Will Defer Fan Group ဗောเนาะအဲဆန်ကြီးတဲ့ဒီ MFC ရဲ့ပြိုင်ပွဲတွေအဲ့လိုပြိုင်ပွဲတွေကိုဆက်ဆံပြီးလူပွဲလေးလုပ်ဖြစ်တာဗောဟုတ်အရန်ပြောပါတယ်အမှန်တကယ်ဆိုဒီတက်မကကြီးရဲ့ပွဲလုပ်ပြီးတော့ဒီတက်မကပြိုင်ပွဲတွေအများကြီးနဲ့တော့တွေ့ကြင်ပါလေတချင်းကတော့ဒီလိုပါဟို surprise လုပ်မယ်ဗောเนาะဘာလို့လဲဆိုတော့ဟိုတခြားဟိုနယ်ရဲ့အဝေးကလူတွေကလည်းဟိုမွေးနေ့ကိုနှစ်တိုင်းမလာနိုင်ရန်ကုန်ကလူတွေကနှစ်တိုင်းမလာနိုင်ကြဘူးအဲ့တော့အဲ့လူတွေအတွက်ပါမွေးနေ့မှာအမှတ်တရပါတော့ကျွန်တော်ရဲ့ကျွန်တော်ကပြောရတဲ့ G5 ရဲ့အကြောင်းပေါ့နော်ကျွန်တော်တာမန်ဘွားကလူပြောတာထိုင်ပြီး G5 ကိုဝေဖန်တဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးပြောနေတဲ့အကြောင်းတချင်းကျွန်တော်ရေးထားတဲ့အခွေတဲ့အမှတ်တရပုံလေးရှိတယ်အဲ့ပုံလေးကျွန်တော်အရင်တံမိုးထားပါတယ်ဒါပေမဲ့အဲ့ပုံကိုကျွန်တော်မွေးနေ့မှာဒီလိုမျိုးအပရိတ်သတ်တွေနားထောင်နေရအောင်ကျွန်တော် live video လေးတင်ချလုပ်ပြီးချပြလိုက်တာပါเนาะအဲ့တော့ network ရပရိတ်သတ်တွေရကျွန်တော်ပရိတ်သတ်တွေအကုန်လုံးအမှတ်တရဖြစ်မယ်လို့ထင်ပါတယ်ဒီချင်းနားထောင်ပြီးတော့